Thank you.
လေးရောက်တော့ပရိသတ်ရှင်ကိုမေးထုတ်ပြီးတော့ပြီကျန်ပွဲဝင်အမှတ်စဉ်စတိုင်ကလေးပါပဲစစနံပါတ်နဲ့ကဲ့ရပါပဲနံပါတ်3ဖြစ်ပါတယ် Please get away မင်းတို့ကြိုင်းဒေသကြီးကိုစားပြီးဖြစ်ပါတယ်ကျန်ပွဲဝင်အမှတ်စဉ်တဆယ် Okay ပါတနေ့ပိုင်းတိုင်းကိုစားပြီးပါတယ်6ဖြစ်ပါလေ။ခရင်ကြီးနဲ့ကိုသားပြုနန်းရွှေမော။ Yeah, going the message 27. ချွေးကြီးရောကျောင်းမှာတော့ရင်းသူကတော့တိုင်းသူလေးတို့ဦးပါပဲ။ဘုတိုင်းသူလေးမိချမ်းညာအေး။23ဖြစ်ပါလေ။ဘာလဲအကြောရယ်။ Congratulations ။ဘုသူလို့ရှင်။ဒီမွေအနာမယ်လေး။ညစွာလေးမခက်ခက်ခက်ခဲရွေးထုတ်ထားတဲ့အနာမယ်လေးဆယ်ဦးဖြစ်ပါရဲ့။ Congratulations ပါ။ဂုဏ်ပြုတဲ့လက်ထုပ်လေးနဲ့ချီးမြှောက်ပါဦးရှင်။ချမ်းမြအေးဖြစ်ပါလေခင်ဗျာဒါရမ်းကြပါလေအဲ့တော့စတိုင်အရန်ကြတဲ့ဒီမလေးကမစ္စတာဆူစတိုင်အရန်ကြတဲ့သူဆက်ပြီးတော့ဆူချိပေးပါပါဘုတ်ဘုတ်အောင်ဖြစ်ပါလေခင်ဗျာကျေးဇူးမစု fourth run up နေရာမှာရရှိသွားတာတော့ကြိုင်ပွဲဝင်အမှတ်စဉ်ဘယ်လောက်ပါလဲဘယ်လောက်ပါလဲ lesson day time to see you ဝါဖြစ်ပါလေခင်ဗျာကျေကုန်တယ်ကိုဒါဒီပါဝင်ရှင်တိုင်းနဲ့ time to see you ဝါဖြစ်ပါလေရှင်အခုချင်းမြမြမဲစုကတော့သဒုက္ခစုဖြစ်ပါတယ်ဒီစုကိုရရှိသွားတဲ့ညီမငယ်လေးရောသူကလည်းတိုင်းရင်သူလေးပါပဲကျမဝင်အမှတ်စဉ်ညီမစကားတိတ်မတွက်ပါဘူးဆက်ဆက်ကုန်မိချမ်းမြအေးဖြစ်ပါလေခင်ဗျာလက်ခံပေးပါဆုလက်ခံပေးပါဘောဂီဖန်စီတဲ့သူစုမိချက်3ဘိန်းဖြစ်ပါလေခင်ဗျာ second run up တတိယစုရှင်ရတော့ကျမဝင်အမှတ်စဉ်နေ့ဘောဘောအောင်ဖြစ်ပါလေခင်ဗျာဒုတိယဆုကိုကြေညာလိုက်လို့ရှိရင်တော့ Miss Doctor Secret ဘယ်သူလဲဆိုတာအလိုလိုသိပြီးသားဖြစ်သွားပါပါ။အဲ့တော့ဒုတိယဆုကိုပဲကျွန်တော်ကြေညာလိုက်ပါမယ်ခင်ဗျာ။ဒုတိယဆုရရှိသွားတာတော့ပြိုင်ပွဲဝင်အမှတ်စဉ်စနစ်ဝင်းရွှေဖြစ်ပါလေခင်ဗျာ။ဆွေးနွေးရှိပါ Doctor Secret မှာဘုံပြုဆုဝင်စက်သိန်း20
ချက်စုရရှိမှာဖြစ်ပါတယ်ဒီဘက်ကနင်းတာလီရောတော့ဒီကနေ့မှာပြုလုပ်ကျင်းပတဲ့ Miss Dr. Secret 2011 Dress Miss ဖြစ်ပါလေရှင်နင်းတာလီကြောင့်ချင်းပြင်းနေမှာဖြစ်ပါလေရှင်ဒီမှာကျွန်တော်ကစုကွန်မြူနီဆောင်ပန်းစီစု Trophy စုဆလွေစုအင်းဝေးချက်သိန်း90စုကိုထိုက်တန်တန်ရရှိသွားတာဖြစ်ပါတယ်ကွန်ဂရက်ရှင်ပါ